ကဲလာကြဗျာလာကြလာပါပြီတထေးကြီးရဲ့မြတ်ဗုဒ္ဓဓမ္မခန်းတရားစစ်တားချစ်ပိုင်ဆိုင်တဲ့ဥစ္စာပစ္စည်းထားရခဲ့အောင်ပဲလို့ဉာဏ်နဲ့ရှင်းသိမြင်နေကြတဲ့ဟောဒီဘက်ကတထေးမင်းတို့လားဗျဟုတ်ပါဗျာဟုတ်ပါကျုပ်တို့လေးဦးသောတထေးများဟာဖြစ်ချေးများစွာသောဘဝအတိတ်ကံဆုတောင်းတွေကြောင့်ယခုကောင်းကောင်းနေရတော့လဲသိတော်ထားကြရမယ်အတူတူမြတ်စွာဘုရားကျောင်းတော်သွား၍နိဗ္ဗာန်ပစ္စယောနှမျောမရှိလူချင်းသူစုံစမ်းလူတန်းလို့ပြီးကြရအောင်ဗျာကောင်းပါရဲ့ဗျာကောင်းပါရဲ့ကျုပ်တို့ပိုင်ဆိုင်တာတွေစိတ်တူကိုယ်တူဘသူတွေပဲယူပေါ့တထေးကြီးရဲ့ဒါပေါ့တထေးမင်းအင်းကို့နောက်မပါတာသိနေတာပဲဗျာဒါပေါ့ဗျာဒါပေါ့ကဲအားလုံးသဘောတူကြတာဖြစ်ဂျင်းနက်နဲ့စွန့်အပ်တဲ့ဥစ္စာပစ္စည်းရွှေငွေရတနာတွေလိုချင်သူရှိမရှိဖျားထံလျှောက်ထားမှသိပါမို့ဒေးကြီးကြောင်းတော်တဲ့ဝင်ကြပါစို့ဗျာကောင်းပါပြီဗျာကောင်းပါပြီကိုင်ဒါကြောင့်ဓမ္မသာဝနာဓမ္မဒေသနာဆိုတာကောင်းတယ်နော်တရားရည်နဲ့ကျုပ်တို့တရားဒါယကအပေါင်းဖော်များတဟာတို့ကျောင်းတော်တဲ့ဝင်ကြပါစို့